4 vs 구로 마야프니의 다우사우라이 피해니용입니다. 아래 치니르쿠마 레스티 차우젠 레스마 오와 이게 치니르쿠마 나오미 퍼스트 블랙 야시도 아리 마카오 이샤마 캔이네 뚜에 디 그랜차 그랜차 쟁게이 소로레 뚜디 에이스케이스가 디 스케이 2 대시 배시 메소 니다 어마 봄고 페이스에게 에이스에 2 마비아 다음에 봄 밤에 플레이쇼 똥레마 야오 피에고마 페오 나오 소로 지센 딱과 자마 뿅자 와케 뭐로 다 타우디야 저러디 사비오 꽈니게이네 치니르쿠마 4만 라우디오 메마로 드루 프레셔 라비오 삐우로 시이데 뷰 ไอ้เจ้ามาเวอร์ดราโก้พีแกนเนี่ยเต็มที่เป็ดตัวเลยสามารถโค้ชกับมันได้เพียงแค่จีทาร์เลยชาวฟลิกันนอกจากเพียงสามนี่เนี่ยลีแฟมิลี่ตัวเรียบร้อยนี่เรามันเนี่ยยงแกนนี่ยากเกี่ยวเนาะทรูฟูเวียสูบเอาทุลากันที่เป็นยังงี้ลูกยากันยังรู้แค่แค่นี้โอ้แม่ดีตัวอันนี้ทรูแค่ยังไม่ไปนี่เราชี้ได้ไหมที่ทรูที่แฟรงก์กูยังคู่เกมเลยที่แค่นี้เราพิวเราใส่ตีนี่แม่ตัวแทบพิวเราสามารถบุกแค่นั้นไปโอ้น่าสงสารเช่นเดียวกันมาเนาะ
ကျွန်တော်ကဘူးမှလာကြည့်ပေးပါမဟုတ်တော့ဘူးကြာဆိုတော့ဈေးအိတ်ရဲ့လေးကိုပေးရမလားခြောက်ပြန်တော့ကြည့်တော့ကြည့်ပေးရတယ်နောက်မှလည်း ตัวเนี่ยตะดงแม่จันทร์เนี่ยนี่ครับตลอดเปลี่ยนจี้ออกมั้ยเลมาแล้วเราจัสตินเนี่ยแกเนี่ยตัวเนี่ยออบซาร์เวอร์ไม่เปลี่ยนเลยแกตีวะเคียอย่างเงี้ยสอจัสตินตัวเนี่ยดิสเมชั่นโคตรโคได้เลยอะตบบอมบาร์ก็จี้ไปได้6เป้กันเนี่ยจะมาปาลาตีเนี่ยจ้ะจอโฟบีเอสโฟบีเอสโมดิฟายชิ่งก็มาทาวน์ทาวน์นี่เซเวจาไปแม้อินฟินิตี้บักก็ง้าหยอดลงเลมาแห่เลยครับจ้ะสอใบแม้เซเบสก็แหละอะปอมาฟรีแฟนยัดได้นี่ครับเปลี่ยนไปช่
ready ပဲ။ bloody hand တော့မရှိဘူးမလဲ။ first tower ပဲအတင်းကိုလိုချင်တာဗျ။ဆိုတော့ဘောမတိုးလို့တော့မရသေးတဲ့အနေနဲ့မှာကျွန်တော် Franco နဲ့ stone တစ်ချက်တော့ပြီးတော့ပေးလိုက်။ save ကပြေးလိုက်။ဒါက post နဲ့ပဲ man ကတော့ anyer ဖြစ်နိုင်တယ်ဗျာ။ Justin ပြန်တော့ထောက်လို့ထောက်ပေး။Okay. Okay. Now we have line control can like the flick ကမြန်သွားရဆိုမဲ့ Zaman Force က Zebase ကချပြီးသားဗျာ Zebase နဲ့ just spare တော့ casting တော့လုတ်တော့လုတ်ပြီးမယ်တစ်ဖက်မှာလည်း bomb နေနေက Demonic Push ကတစ်ချက်ပုံယူသွားပြီဆိုတော့ charge shot ကိုဝိုင်းတယ်နောက်ကလည်းပြေးဝက်လာပဲ Martis ကိုကြည့်ရအောင်ပါ Ken ကိုလည်း baby စစ်ရအောင်ပဲ Zebase ကလည်းတွေးလဲနေနေဘယ်လိုဆက်လုပ်မလဲပါလာတာ Justin ဗျာ Justin ပြတ်သွားခဲ့တယ်ဆိုတော့၃ကောင်တော့အဲ့တော့ first door ဆက်ပြီး Prime Machine နေခဲ့တဲ့ချင်းနေအော်မြာလုံးဝစတန်ဒီကြဆာပြီးတော့ကြာဆုံးခဲ့တဲ့နောက်မှာနှကောင်းလို့ထပ်ပြီး4ပြဒေမိုနစ်ဖို့စကြားရမှာလုံးဝမရအောင်စီဗေ့စ်ကောတေဘကင်းထက်ရခဲ့ဗျ4တကောင်မှာတက်ပြီးအဆုံးသတ်တယ်ရဲလို့ပြန်လဲချင်တယ်ကမာဒစ်ဆာပေါ်တယ်ကွာလုံးဝဘီထရစ်ပြီးတော့ဒီကောစီဗေ့စ်ပြရတယ်တေဘကင်းပြန်ပြေးရဆိုတော့အော့ရှတ်ဒေါင်းနဲ့ပြန်ညာတကောင်မှာကဲချက်ပြီးတော့ယူခဲ့နောက်မှာတော့1 vs 2ပဲချာရှိခဲ့တဲ့ချိန်ကတော့ပြန်ပေါ်တော့ပါလားဒါပေမဲ့အချိန်ကြီးအရာတော့ okay အားကိန်းချိန်နဲ့ကြားရပါလုံးဝတော့မရတူဘူးပြော OP ရဲ့ဖြစ်ချက် OP ကိုကနော်ပြီးပြေးဝင်ပြီးတူနေတဲ့ဂျီဝန်တော့ထောက်တာ OP ကအရင်ရှေ့ dash သွားလို့ပြဿနာတက်သွားတယ်ဆိုပြောစရာမကောင်းပါဘူးဒါပေမဲ့ဒီချိန်မှာ hook ပဲတော့လွဲသွားပြီးဆိုတော့ဆောက်ဝင်လာပြီးဘောဘောကိုပြတ်မှာဘောကိုပြတ်မှာဘောကကျသွားခဲ့ပြီဆိုတော့ကန်ကိုပြေးကြိုက်တာသွားပြီးကန်နဲ့ option နဲ့မရသွားပဲ Martis အောက်မှာကျသွားခဲ့ဗျာချင်းရဲ့တော့ record မြန်နေကြပါ Summer Force တော့ခင်းတော့ခင်းနာဆယ်ပဲတိုးတော့ညာလည်းပဲ73ကို73ကောင်ဒီနေတာလောက second lot ဒီ second lot ယူဖို့တကလည်းပြန်ကြည့်ရအောင်မယ်တဖက်မှာ Jungle နှစ်ကောင်က Fighter အမားတစ်ကောင်နဲ့ကျော် Maxman Damage Dealer မတွေ့တဲ့ခြုံနဲ့မထေးဟုတ်မီရောမီဝိုင်းမှာအပြက်ပြက်မှာနောက်ပြီးနောက်တော့နောက်ပြီးပြတ်သွားပြီကြာဆိုတော့ဟုတ်ပြေးပြီးသွားပြီဆိုရင်နေတော့မှကျွန်တော်ဘယ်ချက်မှပြီးသွားပြီ Justin ပြန်တော့ထောက်တော့ထောက်တာဆယ်ပဲ YF ကဟိုးဘမအဖရိုဆွဲထားရပြာဒါပြအကောင်ဆုံးထိန်းထားဆိုပဲ YF တွေ free top ဘက်တော့ပြန်တော့ထောက်တော့ဝါမယ်ဒါဆိုတော့တော်ပြန်တော့ပြီးတော့ baby wise ဆိုပေးမယ်လေ Falcon Esports တော့တော့ပြန်ဆုပ်အောင်မယ်ကြာဒါပေမဲ့သူက dive တော့ dive ချင်တယ် objective လိုချင်တယ်တိုးတော့ညာလေးပဲတစ်ဖက်ကိုအိမ်ပြ damage G lane တော်တော်ပေးရတော့မှာတစ်ဖက်မှာလည်းအမားနှစ်ကောင်ရှိတယ်ဒါပေမဲ့ဘုံးကအရင်မတူဘူးသူက view side ကြာစေဘေးဆက် Justin နှကောင်ပြန်တော့ထောက်တော့တောက်တာနေမှာ Justin ရဲ့တော့ type သွားပဲဒါပေမဲ့ပြန်တော့ type type ပဲနောက်မှာ thing ကိုတော့ကျော်နောက်ပြီးပြန်တော့ tick ကိုကြည့်ထားပြီဒါပေမဲ့ YF က down သွားခဲ့ပြီဗျာဆိုပေမဲ့လည်းဒါပေမဲ့ force ကြမှာပြန်တော့ပြရတယ် free kick ကိုစေဘေးကထိတော့ထိနိုင်တာတစ်ဖက်မှာ၄ကောင် stick နေတာဘယ်လိုမှမလုပ်ဝဲနိုင်ဘူးဗျာဆို Falcon Esports အနေနဲ့ကတော့ဒီ hook ပေါ်မှာ multi ပြီးတော့သူ stand နှကောင်ပေးနိုင်မှာပဲစိုင်တာဗျာဒီတိုင်း plane ကြီးတော့မစိုင်ဘူးချက်ချင်းပြန် forward အနေထားတစ်ခုတော့ရှိရဲ့နော် battle ကိုတစ်ခုကိုပြန်ပြန်ပြီးတော့စိုင်နေတာဗျာ red team hero ကမပေါင်းနေတဲ့ကတော့တောက်ပြတော့ပြတ်သွားပြီကြာဒါပေမဲ့ YF နဲ့တော့တော့ပြန်ဆုတ်ထားပါမယ်သွေးနေတယ်သွေးတော့ပြန်တက်သွားတယ်ကျွန်မ OPO Zebase ကဖေးချက် shutdown ကြချတယ် Zebase Zebase စိတ်ချလိုက်တော့ပြဲနေ flick ကလည်းလိုက်ပြီးပြန်ပြီးမင်းနေတဲ့ခုကလွဲနေစေပဲဒါပေမဲ့ shutdown ကကြည့်လိုက်ပါ Infinity ဘက်ကချက်ချင်း3ကောင်ဒါပေမဲ့တော့ပြရဖို့ကြာပါတယ်ဒီက redemption ပေါက်လို့မရဘူး
แกซาပြီးတော့ဘောင်းနေတဲ့ပြေးဝင်သွားပြီး retribution မဲ့ပေါက်သွားတော့မယ်အနေထားမှာแกဟဲရီနဲ့တကောင်ဟဲထားပြီးွားပြက်ပြီးတေသွားပြီးလောကကြသွားပြီးအစ်ဘေးစကသူ့အနေနဲ့ immortal ရောကြောက်ဝိုင်းချင်မှာတော့တိုးတော့တိုးချင်တယ်မာတင်ဆာမဲ့နောက်ပြီးနေ yellow flash အစိုးရအဲရောက်နေပြီကြာဆိုတော့ wifi immortal ရှိတယ်ထပ်ပြီးချောက်အောင်လားကဲရဲ့ဘူးလက်တွေကြာမှာနည်းနည်းကြာရှုံးဖို့တက်တစ်ဖက်က immortal နောက်တော့ပြန်ဆုတ်နေရ wifi နဲ့ eruption မတုံးတော့မတုံးသေးပြီလေ falcon esports နေနေကဟုတ်တယ်ကဲအဲ့တော့5 versus 3 လေးမှာတော့ကျွန်တော်တို့ဒါတက်လို့နဲ့ဒီပြန်ပြီးတော့တက်လာဖို့ရှိတယ်ဒါကတော့ flame ကတော့ကတိပဲပြန်ပြီးတော့ရရှိသားတကယ်ပြက်ကန်ပါလားကန်လာရတယ်ပါလာပြီတက်ဝိုင်းအဲ့ဒီကဘာနောက်ကဒီဘူးပတ်ကျော်ချော်လို့ပြောပြန်ကားစာပြီးကြားခဲ့လို့အော်စပဘူးလည်းကြားတော့တော့မကင်းတက်စပြီးတော့အော်သွားခဲ့တော့ဘောတော့ဖဲကိုအီးခရစ်စတီယန်ထရိုးမဲကဲကွဲတယ်ဖာကာနီဖာSome noise for Falcon Esports! But that we must have put our face in China, go back, quite crop Falcon Esports, go see a crop that clang. That you'll be the one that come down the front of our young, that clear pop there. But, cheer to the people, that man, I'm a place, man, I'll stay high, go cheer. Catch on, champ.